ောင်ဟာမြမစားတောက်ကုန်ကုမ္ပဏီတစ်ခုရဲ့ Graduation Development Head တယောက်ဖြစ်ပြီးအိမ်နီးချင်းနိုင်ငံများကြီးအောင်မြင်ချက်ချနိုင်ပြီလို့ဖြစ်ပါတယ်။အောင်မြင်မှုအတွက်ဖြစ်တဲ့နေရတဲ့အခက်အခဲတွေကိုလေ့ကြည့်တဲ့အခါအခက်အခဲဆိုတာတော့ရှိနေမှာပဲ။အဓိကအောင်မြင်စွာကျော်လွှားနိုင်ဖို့ပါ။ဘဝမှာအမှတ်မထင်စီးကျိုးရောဂါရခဲ့တယ်။ဒါကိုရင်ဆိုင်မှုအတွက်ကျွန်တော်တင့်တင့်နဲ့အစားအစာတွေစားတယ်၊လေ့ကျင့်ခန်းတွေလုပ်၊မိသားစုရဲ့နှွေးထွေးမှုကလည်းစိတ်ခွန်အားတစ်ခုပါပဲ။တဘာဝချုံမင်းနဲ့အရာတာကိုပေးစွမ်းတဲ့ Naturally Better ဟာလည်းကျွန်တော်ကိုပိုကောင်းတဲ့နေ့တွေစီပြန်လည်ဖို့အတွက်ပံ့ပိုးပေးခဲ့ပါတယ်။ကြီးရသူယောဂါကတော့မှနောက်ကျတယ်ဆိုတာမရှိဘူး။စပြီးတော့တည့်တဲ့အချိန်မှာစပြီးတော့ကုလို့ရတယ်၊ကာကွယ်လို့ရတယ်။ဖြစ်ပြီးနောက်မကျဘူး။နော်ဖြစ်ပြီးစမှနောက်မကျဘူး။စပြီးလို့ဆိုပြီးတော့ကျွန်တော်ယောဂါတော့မရှာဘူးဆရာ။ကျွန်တော်ယောဂတွေရှိနေကျွန်တော်အစားတောက်တွေရှောင်နေရအောင်မယ်အဲ့လိုအယူဆမမှားပါနဲ့เนาะယောဂရှောင်ယောဂကုလို့ရရသားနဲ့မကုဘဲနဲ့အဲ့ယောဂရဲ့မျက်စိရှုံးမယ်မျက်စိတွေကန်းမယ်ကြောက်ကတွေပြက်မယ်နှလုံးယောဂတွေဖြစ်မယ်အာရုံကြောတွေဖြစ်မှာအဲ့လိုသိမှာကိုကြတော့လူစင်မမီဖြစ်မှာကိုကြတော့မကြောက်ဘူးလားဆိုတော့စေးတောက်မှာကိုကာကွယ်လို့ရတဲ့ဟာကိုကြောက်နေသလားတလွဲစပင်ကောင်းပြီးတော့အကြောက်မလွဲကြပါနဲ့အဲ့တော့စောစီးတိအောင်ရှာစောစီးကုအဲ့ဒါဆိုရင်လူတတန်းစီနေလို့ရတယ်စီဂျိုယောဂါကိုရှိရသားနဲ့မကုဘူးစီဂျိုယောဂါကိုရှိရသားနဲ့သူ့ယူကိုကောင်းအောင်မထိနိုင်ဘူးဆိုရင်လူတယောက်ကတက်တန်း12နှစ်တူနိုင်တယ်လူဘွားရဲ့တက်တန်း12နှစ်ဆိုတာနေတဲ့ကာလမဟုတ်ဘူးနေတဲ့ကာလမဟုတ်ဘူးเนาะတူသွားနိုင်တယ်အဲ့တော့ယောဂါကိုမကြောက်ဖက်နဲ့ဖြစ်ပြီးစနောက်မကြားတဲ့ယောဂါရှာပွေကုသကြစပြီးတော့အစဉ်အစကလေးကစပြီးကုလို့ပါတယ်အဲ့တော့စီဂျိုသူ့ယူယောဂါရှိပြီဆိုရင်ဘာလို့ရမလဲစီရသူယောဂရှိပြီဆိုရင်ဘာလုပ်ရမလဲ။အော်တနည်းအားဖြင့်စီရသူယောဂတော့မဟုတ်သေးဘူး။စီရသူယောဂရဲ့ကနဦးစဉ် pre diary နည်းနည်းစများတဲ့လူတွေရောဘာလုပ်ရမလဲ။ဒါကစီရသူယောဂရှိတဲ့လူတွေကိုပြောခြင်းဖြစ်တယ်။သို့ပါသော်ကြောင့်ဒီအချက်တွေဒီစီရသူယောဂမရှိတဲ့လူတွေလည်းတည်ထားသင့်ပြီးတော့စီရသူယောဂမရှိတဲ့လူတွေလည်းလိုက်နာရင်အကျိုးများမယ်။အဲအကြောင်းအားလုံးနဲ့သိစဉ်သိတိုင်းတယ်။ခေါင်းစဉ်ကတော့စီရသူယောဂရှိလာပြီဆိုရင်ဘာလုပ်ရမလဲ။တကယ်တော့လူတိုင်းနေ့စဉ်ဒီတိုင်းရှာဖွေစားတောက်နေတဲ့ချိန်မှာဒီအချက်တွေလိုက်နိုင်နိုင်ရင်စီရသူယောဂမရှိသေးတဲ့လူတွေဒီမဖြစ်အောင်တားထားလို့ရတယ်ဒီလိုလိုက်နိုင်ရင်ဖြစ်မယ်လို့ကြံနေတဲ့လူတွေကိုလည်းမဖြစ်အောင်တားထားလို့ရတယ်အဲဖြစ်ပြီးသားလူတွေကိုလည်းလူကောင်းတိုင်းပြန်ဖြစ်ပြီးတော့အကျမ်းမှာအသက်ရှည်စေမင်းအဲ့တော့အားလုံးနဲ့ဆိုင်တဲ့အချက်ဖြစ်ပါတယ်ဒါပေမဲ့ခေါင်းစဉ်ကတော့စီရသူယောဂဖောက်ကျဲလို့များများပြီဆိုရင်ဘာလို့ရမလဲများပြီဆိုရင်ကျွန်တော်က3ခုပဲသတိကံတစ်ခုမှာတောင်3တောင်ရှိတယ်အဲ့တောင်3တောင်ဆိုပဲပစံလုံးတောင်တောင်တော့အစားတော့ဒီဘက်ကတောင်တောင်ကတော့ကိုယ်ကာယလှုပ်ရှားမှုတစ်ဖက်တောင်ကတော့ဆေးဝါးသက်ဆိုင်ရာဆေးဝါးတောင်သူချင်းအဲ့တော့ diet physical activity medication အစားအစာများမှန်ကန်အောင်တောင်သူချင်းစားသုံးခြင်းကိုယ်ကာယလှုပ်ရှားမှုကိုတင့်လျော်လျှောက်ပတ်အောင်လုပ်ကြည့်ခြင်းနဲ့တင့်လျော်သောဆေးဝါးများတောင်သူချင်းကြီးကျယ်ရှိတယ်လူဆိုတော့တောက်ရတော့မှာပေါ့ကြည့်ကြသူကြီးယောဂမရှိသေးဘူးစပြီးတော့ pre diabetes ဆိုပြောတဲ့လူတွေကလည်းရှင်းတောက်ပြီးတော့တားထားလို့ရတယ်အဲစီကြသူကြီးယောဂမရှိတဲ့လူကတော့အဲ့ဒီရှင်းကိုမတောက်သေးပဲနဲ့ကျန်တဲ့ diet အစားတောက်နဲ့အနေထိုင်ကိုစင်ကျင်ယုံနဲ့ကျန်တဲ့စီကြသူယောဂကောင်းအောင်လုပ်လို့ပြီးလို့ရတယ်မဖြစ်အောင်တားထားလို့ရတယ်အဲ့တော့ဒါလူတိုင်းနဲ့ဆိုင်တယ်ပေါ့နော်အဲ့တော့စီကြသူယောဂရှိပြီဆိုတဲ့လူကကိုယ်စီကြတက်ကကောင်းလားကိုယ်သူကြတက်ကကောင်းလားဆိုတော့ပုံမှန်ပေါ့သူကြီးကပုံမှန်စစ်သေးပြီးမှတ်နေရမယ်နော်အဲ့တော့ပုံမှန်မှတ်မယ်ပြီးတော့ပြောပြမယ်ပြီးတော့တက်ကြမ်းနားလေဆိုဆရာဝန်များနဲ့ပြတ်တာပြီးတော့မှန်မှန်ကန်ကုသဖို့လိုလိမ့်မယ်နော်ဆရာကြီးကျွန်တော်ဆရာကြီးကိုလေဟိုကောင်းမြတ်မစိကမ်းမှာမြင်းနေခုမှရှိတယ်လာပြနေတယ်နော်လာပြနေတယ်အဲ့ဒါ2006တုန်းကနော်2006တုန်းကအခု2018ကြာမှပြန်ပေါ်လာတယ်အဲ့တော့ကြားထဲမှာဘလောက်ကလဲဆိုတော့စနေနေ့ဆရာကြီးကလည်းဖမ်းဖို့မလွယ်ဘူးဟာရှောက်ပြီးတော့ကဘာရောနိုင်ငံသားရောခီးတွေပဲသွားနေတယ်နောက်ဆုံးကျွန်တော်ပြစ်ဖြစ်သွားတော့လာပြတာလုံခဲ့တဲ့စနေနေ့ကတခါပဲပြပြီးတော့နောက်ပိုင်းပေါ်မလာတော့ဘူးအဲ့ဒီလိုမလုပ်ပါနဲ့ကျွန်တော်လာပြကိုပြောတာမဟုတ်ဘူးဆရာဝန်ကိုပုံမှန်ပြနေဖို့ကျွန်တော်ပြောတာပါနော်အဲ့တော့ဆရာဝန်ကိုသွားပြီးတော့ပုံမှန်ပေါ့အနည်းဆုံးတစ်လတစ်ခါအနည်းဆုံးစီကျွတ်တူကျွတ်ရှိတဲ့လူကဆရာဝန်နဲ့အနည်းဆုံးပေါ့မဖြစ်မနေဘယ်နှခါတော့တွေ့ကျင်လဲဆိုရင်တော့3လမှတစ်ခါတော့တွေ့ကျင်လာအနည်းဆုံးအနည်းဆုံးဖြစ်နိုင်ရင်တော့တစ်လတစ်ခါကျွန်တော်စီကျွတ်တူကျွတ်ဆရာဝန်နဲ့စီကျွတ်ဆရာဝန်နဲ့ပုံမှန်ကုသနေခြင်းဟာအဲ့အကြာကြီးနေတဲ့မှာဖြစ်သူတော်တော်ကုတည်တဲ့လူတွေစာရင်သူတို့ကမျက်စိတို့ကြောက်ကတ်တို့ပျက်စီးတဲ့နှုံတာပုံနေတယ်သူကတူကျွတ်တာကောင်းတဲ့အတွက်အဲ့ကြောင့်ပုံမှန်ပြဖို့လိုတယ်ဖြစ်နိုင်ရင်တော့တစ်လတစ်ခါပြဖို့လိုတယ်ယောဂအခြေအနေဆိုရင်တော့
တလားတခါမဟုတ်တပတ်တခါဖြင့်နှစ်ပတ်တခါဖြင့်ဆရာဝန်ခေါ်သူလိုမျိုးပြဖို့လိုမယ်ကောင်းနေတယ်ဆိုရင်တော့အနည်းဆုံးအနည်းဆုံးအနည်းဆုံးဘယ်လောက်မှပြရမယ်ဆိုတော့3လတခါအဲ့တော့တောင်ငါလူတွေကျွန်တော်ချီလာပြ3လလောက်နေမှပြန်လာပြနော်နော်ဦးလေး3လနဲ့ပြန်လာခဲ့နော်ဒေါ်ကြီး3လကြပြန်လာနော်ကျွန်တော်အဲ့လိုခွာပြီးချိန်လိုက်တယ်အ ਨੇ ဆုံးဆရာဝန်ပုံမှန်ပြဖို့လိုတယ်အ ਨੇ ဆုံး3လတခါတော့ပြဖို့လိုမယ်နောက်ပြီးတော့ဆရာဝန်နဲ့ပြပြီးတော့ဘာလို့ရမှာလဲဆရာဝန်နဲ့ပြပြီးတဲ့ချိန်မှာချီချူသွေးချူကြောင့်ဖြစ်နိုင်တဲ့နောက်ဆက်တွဲယောဂါတွေဖြစ်နေပြီလားဆိုတာပထမအဆင့်တုန်းကချီချူသွေးချူယောဂါရှိလားကိုသိချင်တာကြည့်ရသေးယောဂရှိပြီဆိုတော့ကျွန်တော်ရဲ့ခန္ဓာကိုယ်ထဲမှာဗာဒမြပျက်စီးနေပြီလေဆိုတာကိုအဲ့ဆရာဝန်နဲ့ပြပြီးတော့ရှာကြည့်ဖို့လိုတယ်အဲ့တော့ကြည့်ရသေးယောဂရပြီဆိုရင်မလုပ်ရမလဲ၃ချက်ဆရာဝန်နဲ့ပုံမှန်ပြရမယ်သူ့ပုံမှန်ဆေးရမယ်ပြီးတော့ဆရာဝန်နဲ့နောက်ဆက်တွဲယောဂရရှိလားမရှိလားရှာရမယ်လိုက်နာမှာတော့လူတိုင်းတို့ကဗာလဲ၃ချက်အစားအစာကိုမကောင်စားသရမယ်ကိုယ်လက်လူချမ်းမှုကိုပုံမှန်ကန်လုပ်နိုင်ဖို့လိုတယ်လူအရင်လိုအပ်သလိုမျိုးစေးတောက်ဖို့လိုတယ်၃ချက်ဒီတော့ထိရရှင်းတယ်ကောင်းကြီးအစားအစာစီချိုဖြစ်တဲ့လူများနဲ့လည်းဆိုင်တယ်စီချိုဖြစ်ဖို့တာစုနေတဲ့လူတွေနဲ့လည်းဆိုင်တယ်စီချိုသွေးချိုမဖြစ်သေးသောသူများနဲ့လည်းဆိုင်တယ်အခုပြောတဲ့ဟာကနော်ဘာလို့အစားတောက်ကိုမမှန်ကန်စားကြမလဲအဲ့တော့အစားအစာနဲ့ပဲကုတယ်ဒိုင်ယက်နဲ့ပဲကုတယ်ဒိုင်ယက်ပဲကုတယ်ဆိုတဲ့လူတွေအော်ဒါမှစီချိုသွေးချိုကျွန်တော်တော့အရန်ရှောင်နေဆရာအရန်ရှောင်တာမယုံဝေးကြည့်ဆရာနော်တမိဥသာမင်းကြီးကျွန်တော်ဘယ်လောက်ရှောင်လဲအမေကအမေကြောက်တော့ဟုတ်တယ်ဆရာရှောင်းတယ်အမေကြောက်တော့ပြောရတာပေါ့အမေလည်းပြင်ထွက်တော့ဆရာကြီးအမေကလေဆရာကြီးကြမှာကြောက်တာအားစားတယ်ရေးတယ်စားတယ်ဆရာအဲအဲ့တော့အသမမစားလားမစားလားအခုပြောတဲ့ဟာတွေစားပြလားမစားပြလားကို